ကျွန်တော်ကတော့ PDF ကလေးတိုင်ရန်ခွင့်မှာတာဝန်ထမ်းဆောင်နေတဲ့ရဲဘော်အကာပဲဖြစ်ပါတယ်ကျွန်တော်တို့ PDF ကလေးတိုင်ရန်ခွင့်ရဲ့ Facebook page မှာရန်သူလေးနဲ့ရန်သူမောင်းထုတ်ကြမယ်ဆိုတဲ့အစီအစဉ်လေးတစ်ခုပြုထားပါတယ်အဲ့ဒီအစီအစဉ်မှာတော့ကျွန်တော်တို့ရန်သူစီရရထားတဲ့လက်နဲ့မှာအသုံးပြုဖို့အဲကပ္ပစတီ 4.56 G 3000ခြေလမ်းကိုပြုထားပါတယ်အဲ့ဒီ3000ခြေလမ်းကအချိန်ကာလကတော့ကျွန်တော်တို့အဲ February လ10ရက်နေ့ကနေပြီးမှ February လကုန်အထိကျွန်တော်တို့ပြုထားတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့အဲရန်သူလေးနဲ့ရန်သူကိုမောင်းထုတ်ကြမယ်ဆိုတဲ့အစီအစဉ်လေးမှာပါဝင်ပေးကြဖို့ပြည်သူလူထုအားလုံးကိုဖိတ်ခေါ်ရပါတယ်ဗျလူလိုက်ပြည်သူများအားလုံးပဲမင်္ဂလာပါဗျကျွန်တော်ကတော့ PDF ကလေးတိုင်ရင်ခွန်မှာတာဝန်ထမ်းဆောင်တဲ့ရဲဘော်ကျော်ကျော်လေးပဲဖြစ်ပါတယ်ကျွန်တော်တို့ဒီခုစီစဉ်လေးကတော့စားခရရှိရရရှိထားတဲ့လက်နက်တွေအတွက်အသုံးပြုမဲ့ 5.56G ခြေလက်လေးပဲဖြစ်ပါတယ်ဗျကျွန်တော်ဒီလက်နက်တွေကိုကလေးနဲ့တောင်ပိုင်းမှာတိုက်ပွဲဖြစ်ပြီးကျွန်တော်တို့စားခိုင်းစီကရရှိထားတယ်။ဒီလက်နက်တွေရရှိဖို့အတွက်လည်းကျွန်တော်တို့ဘက်ကကျွန်တော်တို့တိုက်ရင်ရဲဘော်2ဦးပြစ်ဆက်လိုက်ရတယ်ဗျ။ဒီလက်နက်တွေကတော့အမေမျိုးစား5.56G 3 rifle တစ်မျိုးပဲဖြစ်ပါလေဗျ။ရှိလျှောက်ပြီးတော့လည်းကျွန်တော်တို့အကောင်းဆုံးကြိုးစားသွားမယ်။ဒီဆရာနာရှင်စနစ်ကြီးကြာရှုံးဖို့အတွက်ကျွန်တော်တို့ပြစ်ဆက်နိုင်လောက်တတ်နိုင်ဆုံးကျွန်တော်ပြစ်ဆက်မယ်။ကျွန်တော်ဒီစနစ်ဆိုးကြီးကြာရှုံးတော့မှလွမြောက်မဲ့ဘဝတွေဒီစနေဆိုးကြီးကြာရှုံးတော့မှကျွလွမဲ့ဝိညာဉ်တွေအများကြီးရှိရဲ့ဗျဒီຫາတွေအားလုံးအတွက်မိဘပြည်သူများအနေနဲ့အတတ်နိုင်ဆုံးဘယ်ဘက်ကနေပါဝင်တော်လှန်ပေးကြပါလို့ကျွန်တော်အနေနဲ့မြေတရက်ခံချင်ပါဗျကျွန်တော်တော့ PDF ကလေးတိုင်ရင်ခွန်မှာတာဝန်ထမ်းဆောင်နေရဲဘော်ခုချစ်ပဲဖြစ်ပါတယ်ဗျဒီလင်းနဲ့တရားဆိုရင်ဖြင့်စကားစီမှာရရှိထားတဲ့လင်းနဲ့တွေဖြစ်ပြီးဒီတနကတော့ AMI1 လို့ခေါ်ပြီးဒီတနကတော့ AMI2 စကလေးလို့လည်းခေါ်ကြတယ်ဗျဒီနှစ်တည်းမှာအသုံးပြုတဲ့ GT Down ရဲ့တန်ကျက်ဆိုရင်ဖြင့်မြန်မာငွေ6000ဝန်းကျင်မှာရှိရဗျ။ဒါမို့မြို့ပြည်သူများအနေဖြင့်ကျွန်တော်တို့ပါဝင်လူတိုင်းမဲ့လူတိုင်းမဲ့ဆိုရင်ကျွန်တော်ရဲ့ PDF ကလေးတိုင်ရင်ခွင့် Facebook page မှာလာရောက်လူတိုင်းနိုင်မှာဆိုတဲ့အကြောင်းကိုကျွန်တော်ဒီနေ့ကနေတည်ပြရပါတယ်ဗျ။